ဆရာတော်ဗျာယဟန်တွေတီလာရှင်တွေအခုခေတ်မှာဦးစင်းလေးတွေကိုရင်လေးတွေတစ်တော့မှာကားနေကြတာတွေတရုတ်ဆောင်နေကြတာတွေမတင်တော်တာတွေမြင်နေရပါတယ်တုံးနေကြပါတယ်ဗျာဘလို့အပြစ်ဖြစ်ပါတယ်လဲဗျာတဲ့အပြစ်ကတော့အမြဲတမ်းကြီးတာပေါ့နော်ဒါရန်တော်တွေဦးစင်းတွေကိုရင်တွေနောက်ဆုံးကွက်ကိုလှုပ်တယ်ဆိုရင်တော့ကွက်ကိုပဲကိုပဲအပြစ်ဖြစ်တာတော့ဒီ line မော်တင်တော့သူများပါအကုသို့မျှဝေတယ်လို့ဖြစ်သွားတယ်နော်တရားဘုန်းကြီးတို့ဒါကုသိုလ်ကောင်းမှုပြုတဲ့သူတွေအမျှဝေတဲ့အခါကုသိုလ်အမျှဝေတယ်သူတို့ကကြတော့ဗာလဲအကုသိုလ်အမျှဖြစ်နေလိုင်းမော်တင်ပြီးတော့နော်ကိုမဟုတ်တာလို့လားကိုလုံရင်ကိုတိုင်းနဲ့ကိုခံကိုပြစ်ကိုခံတော်သေးတယ်စိုးပေမဲ့တော်သေးတယ်သူပဲအပြစ်ဖြစ်တာလိုင်းမော်လျှောက်တယ်နော်သာသနာလည်းမကောင်းနောက်တစ်ခုတိထားမှာအဲ့တစ်တော့ပေါ်တင်တာအမြဲဝဲတဲ့ဦးစင်းတွေကိုရင်တွေလည်းရှိပါတယ်မဲတီလာရှင်တွေလည်းရှိတယ်လို့ဒုံလဘက်တွေလည်းရှိတယ်ဒါလေးတိထားမယ်တင်ငန်းဝစ်ပြီးကိုကားလောက်တိုင်းဖုန်ကြီးတိုင်းဒီတိုင်းပဲဆိုတဲ့ခေါင်းစဉ်ကြီးနဲ့အကုန်လုံးလုံးပြီးမကြိတ်ရအောင်ရောမကြိတ်ရအောင်ဒါဝလုံးရှင်နဲ့မရမ်းရဘူးဒါလေးတော့တိထားရမယ်ဟုတ်ပြီနော်လိုင်းပေါ်မှာအဲ့လိုမျိုးတချို့ကဒုံလဘက်ဝစ်တာ4-5ရက်တစ်ပတ်10ရက်တချို့အခုလာတော့မယ်ဒါတကြံတွင်းဆိုဒါဒုံလဘက်တွေများတော့မှာတင်ငန်းကားနဲ့ရှောက်လုပ်လိုက်မယ်အလုပ်ပြီးလိုင်းပေါ်တင်ဗီဒီယိုရိုက်တက်တူကာတင်နော်တင်ငန်းကာတက်တူတကားနဲ့ကိုယ်ကာရတွေတရုပ်ဆောင်တင်ပြီးသွားရင်သူတို့ပဲလုပ်ပြီးသူတို့ကပြန်မဖြေဘူးလိုင်းပေါ်တင်ပြီးသွားရင်အဲ့အတာငကိုတွေကသာသနာကိုအမြင်ဆောင်နေတဲ့သူတွေတရားတရားနဲတဲ့သူတွေအမြင်မှာပညာဉာဏ်နဲတဲ့သူတွေအမြင်ကြတော့တွေ့လားဘုန်းကြီးတွေကဒီတိုင်းပဲအဲ့ဒုံလဘက်ဆိုတာသူတို့မသိနော်ဒုံလဘက်ဆိုတာမသိအဲ့ဒုံလဘက်ကလည်းငါဒုံလဘက်ပါဆိုပြီးတော့လည်းမပြောပြောမပြောတင်ဟုတ်မတင်တာဒုံလဘက်ဝတ်တဲ့အချိန်မှာကုသိုလ်ရခြင်းဟောကောင်းနေအဲ့လိုမျိုးရှောက်လုပ်မယ်ဆိုရင်ဘုန်းကြီးလာမမွေးနဲ့ရှုပ်တယ်နော်တက္ကသမားရဲ့လှူဒန်းတဲ့ဆွမ်းစံကုန်မြေလေးဖြစ်တယ်ကိုလည်းငရဲပို့ကြည့်တယ်ဒုံလဘက်ဝတ်ပြီးတော့ကိုကားတွေရှောက်လုပ်နေမယ်ဆိုရင်တော့မလာခဲ့နဲ့ဘုန်းကြီးတို့ကတော့ခွင့်မပြုအဲ့လိုဒုံလဘက်တွေခွင့်မပြုနော်အဲ့ဒါတို့ကဒီမကောင်းကြောင်းဖို့ဟိုလိုမျိုးတကြံလေးယူမိုက်နဲ့ရန်ဖြစ်မှာဆိုလို့အချုပ်ကြမှာဆိုလို့ပေါ်တာဆွဲမှာဆိုလို့ဘုန်းကြီးကောက်ဝစ်ပေးတယ်တွားဘုန်းကြီးတော့ဝစ်ဒါပတ်စံဘလောက်ပေးမယ်နော်မိဘတွေတွားအဲ့မွေးချင်ဘူးဆိုလဲတော့ဝစ်တချို့ကြောင့်လဲအဲ့ဒီပတ်စံရကြတော့အဲ့ဆိုငါတကြံတွင်းမှာငါမတောင်းခြင်းရလဲဒီဘုန်းကြီးထွက်ပြီးမှတောင်းခြင်းပဲလောလောဆယ်နော်နည်းနည်းဒါပတ်စံစုလိုက်ပါအောင်မယ်ဆိုပြီးတော့အဲ့တကြံတွင်းဘုန်းကြီးဝစ်ဝိတော့နောက်စိတ်ကမထိန်နိုင်တော့တစ်တော့တွေရိုက်လိုင်းပေါ်အပြင်ထွက်ပြီးတောင်းချမ်းတချို့လည်းအပြင်မထွက်ရတော့ဖုန်းတွေပို့သုံးလိုင်းတွေသုံးပြီးတော့ကလိုက်ဆိုလိုက်တယ်အမူအရာမျိုးစုံတရုပ်ဆောင်တင်ငန်းကြီးကားနဲ့အဲ့ဒါတွေလိုင်းမော်တင်တော့အဲ့လိုဖြစ်ရောဒုံလဘက်တွေအများစုဒါပေမဲ့ဒုံလဘက်တွေကြီးပဲလို့ဘုန်းကြီးမပြောဘူးနော်ဒုံလဘက်အများစုဖြစ်တယ်ဘုန်းကြီးတွေတီလာရှင်တွေကိုရင်တွေဒါပေမဲ့အမြဲဝဲတဲ့တီလာရှင်ဦးစင်းကိုရင်တွေလည်းမတုံးကြဘူးလားတုံးကြတယ်ဒါကြီးကတော့တော်စိုးပါတယ်မတင်တော့ပါဘူးဗျာဒီကနေ့မှတွေလည်းအကုသို့ဖြစ်တယ်ကွက်ကိုလှုပ်ခြင်းကွက်ကိုလှုပ်လိုင်းပေါ်မတင်နဲ့ကိုအပြစ်ကိုခန်းကိုလန်းကိုလျှောက်နော်ကိုတမိုင်းကိုရေးအမှကွက်ကိုတော့မလှုပ်တင်ဘူးပေါ့နော်တကယ်လို့လှုပ်ခြင်းတစ်ပါးလှုပ်ခဲ့ရင်တော့လှုပ်ဒီထက်ပိုလှုပ်ခြင်းလည်းလူထွက်တာကောင်းတယ်နော်လူထွက်ဒီလိုမျိုးလိုင်းမော်တွေကိုကလိုက်လှုပ်တော့အများမြင်မှာမတင်တော့မအဆက်ဘူးဘုန်းကြီးနိုင်ဒီတိုင်းပဲဆိုမြင်စရာထင်စရာပြတယ်ရှက်စရာလည်းကောင်းတယ်ဘုန်းကြီးတို့အခုမန္တလေးဘက်တွေဆိုရင်လည်းတွေ့တာပဲတချို့ဆိုရင်လမ်းဘေးတံတောင်းစားတွေလေလမ်းဘေးမှာတောင်းစားနေတဲ့ဒီကလေးတွေကောင်လေးတွေယောက်ျားတွေတက္ကမတွေသူကတောင်းနီးပုံစံပြောင်းသွားတယ်ချို့လည်းတီလာရှင်ကောက်ဝယ်ပလိုက်တယ်ချို့လည်းကိုရင်ကောက်ဝယ်ပေးလိုက်တယ်တင်ငန်းကောက်ပတ်လိုက်တယ်တကယ်တိမ်ဝင်ထားလားရန်ကတကယ်ဝင်းနီးစီကန်းနဲ့အညီဖျားဟောနဲ့အညီတိမ်ဝင်ထားသလားတီလာရှင်ဝတ်ထားသလားကိုရင်ဝတ်ထားသလားတော့မသိကြဘူးတင်ငန်းကောက်ဝယ်ပြီးလိုက်တောင်းတာရုပ်ဆိုးလိုက်တာနော်တင်ငန်းကောက်ဝယ်ပြီးတော့ဒါအလူခန္ဓာနဲ့မတူတောင်းနေတာအဲ့လိုဓမြတိုက်နေသာသနာတိတ်ခါကြတယ်ဒါတွေကိုပြက်တာအေးအေးယူတယ်နော်တင်ငန်းဝယ်ကြီးနေလေတင်ငန်းကောက်ဝယ်လိုက်လူဝဲစားကောက်ဝယ်လိုက်တင်ငန်းကောက်ဝယ်လိုက်ပြီးရလာတဲ့ပတ်စံနဲ့လူဝဲစားဝယ်ပြီးတောက်လိုက်မွေးစေးဝါတုံးဆွဲလိုက်လောင်းကစားလှုပ်လိုက်အများကြီးပဲဒီမန္တလေးဘက်မှာလည်းတချို့ရက်ွက်တွေတိတယ်ဘယ်နယ်မှာပဲပေါ်ပြီးဘယ်နယ်မှာစဘာပေါ်ပြီးဆိုရင်တင်ငန်းကောက်ဝယ်ကရုံးတုံးတင်ငန်းကောက်ဝယ်ပြီးတော့လိုက်လူခံတာစကိုင်းတောင်ရိုးမင်းဝန်တောင်ရိုးအစာချစားတင်တန်တော်များဘာဖြစ်ပါတယ်ညာဖြစ်ပါတယ်ရှောက်ပြောတာနော်စကိုင်းတောင်ရိုးမင်းဝန်တောင်ရိုးဆိုတာတွားဖို့လာဖို့မလိုဘူးဆက်သွယ်လို့လည်းမလွယ်ဘူးဆိုတော့အဲ့ရနဲ့ကန်ပေါက်ပြီးတော့ပတ်လူခံပတ်ပြီးလိန်ပြီးတော့တင်ငန်းကောက်ဝယ်လိန်ပြီးတော့ကားတွေငါဟောနေလို့စပီကာတွေငါပြီးတော့ပြန်လာပြီးဆိုရင်ဝေစုခွဲပြီးတော့တောက်စားမူယူ
နေရပတ်စံကုန်ပြီဆိုရင်ပြန်လို့အဲ့လိုလည်းအများကြီးပဲအဲ့ဒါတွေကိုမြင်တဲ့သူတွေကဘုန်းကြီးတိုင်းဒီတိုင်းပဲတော့လာပြောပြန်အောင်အဲ့ဒါဘုန်းတို့သာသနာတန့်ရှင်းရေးလုပ်တဲ့နေနော်သာသနာကိုတကြီးမားမားပြန်ပြောင်းအပြောင်းလဲဖြစ်အောင်တန့်ရှင်းရေးဆောင်ရွက်တင်ပါတယ်ဒါတွေကတော့ဒီလိုမျိုးတွေမြင်တိုင်းဘုန်းကြီးတိုင်းဒီလိုပဲလားလို့တော့မထင်မိအောင်ကြည့်စိုက်ပေါ့ဘုန်းကြီးတွေဘက်ကလည်းလူတွေကိုမြင်တဲ့အခါမှာတောက်ဆောင်မယူနေတဲ့လူတွေမြင်တဲ့လူတိုင်းဒီတိုင်းပဲပြောတော့ဘယ်သူကလက်ခံမှာလူကောင်းတွေအများကြီးရှိတာပဲလေဘုန်းကြီးစိုးတွေမြင်တိုင်းလည်းဘုန်းကြီးနဲ့ဒီတိုင်းပဲလာပြောရင်တော့အဲ့ပြောတဲ့သူအသိဉာဏ်နေတာပြောချင်တဲ့ပါဆိုရင်လည်းပြောကြပေါ့ကို့အပြစ်ကိုယူကိုတိုင်းနဲ့ကိုကံပေါ့နော်ဒါကတော့မပြောသင့်တဲ့အကြောင်းပြောပြတာဖြစ်တယ်ကိုကညံနဲ့ရှင်ဖို့လိုတယ်လိုင်းမော်တက်လာတဲ့ဦးစင်းကိုရင်တိလရှင်ပုံတွေမြင်တိုင်းကိုတော်တွေဒီတိုင်းပဲဆိုပြီးမမြင်နဲ့တကယ်စာတင်စာကြက်နေတဲ့ဦးစင်းကိုရင်လေးတွေကြီးညိုစရာကောင်းတာတွေအများကြီးပဲကြံသေးတယ်နော်တရားထုံးနေတဲ့ဦးစင်းကိုရင်ရန်တော်တွေအများကြီးကြံသေးတယ်စိုးသွမ်းနေတဲ့သူတွေမြင်တိုင်းမှာကိုကယောနိတော်မနတိကာရပေါ့နော်တင်းတင်းလောက်ပါနှလုံးသွင်းကြော်သွားလိုက်ကြည့်မနေနဲ့တော့အဲ့ဒါကိုလည်း line ပေါ်ကတချို့ YouTuber တွေဘာပြောရမလဲနော်YouTuber ယောဂတက်နေတဲ့သူတွေတချို့လည်းဒါပတ်စံဝင်းရှာတာပေါ့နော်သူများ view များရကြင်တော့လေ Facebook တွေ YouTube တွေကနေတင်တယ်ဒုံလဘက်လားဘာလားလဲဒုံလဘက်မှတိနေလဲတင်တာပဲသူများတွေများဆဲဝင်ဆဲကြ comment တွေဒါမှသူတို့ပတ်စံရဖို့တော်အောက်တန်းကြတဲ့စိတ်တွေမကောင်းတဲ့အရာကမမျှဝေရဘူးနော်တင်ငန်းစာယူစေခြင်းနဲ့ဆိုရင်လည်းတခြားနီးနဲ့လုပ်ပေးရတယ်မြင်တဲ့သူတွေအောက်ကတော့မမျှဝေရအောင်စေရနာနဲ့ပဲတင်ပြတာလိုပါနော်စေရနာနဲ့တင်ပြတာပါလို့နဲ့သူတို့စေရနာဆိုတာရည်စရာကောင်းနေတယ်အဓိကသူတို့ရဲ့ပို့တွေကို view တက်ပြီးတော့ viewer များပြီးပတ်စံဝင်ဖို့သူတို့ရဲ့ account တွေဒါ follower များဖို့ like များဖို့အတွက်ပဲလုပ်နေကြတာအဲ့ဒါကိုသာသနာကိုချနေနေကြကောင်းနေတဲ့ဘုန်းကြီးတွေစာတင်စာကြက်နေတဲ့ကိုရောတွေစာတင်စာကြက်ရင်းနဲ့ပြန်တော်မူသွားတဲ့ဦးစင်းတွေအကြောင်းဘယ်သူတွေဘယ် YouTuber တွေရိုက်တင်တယ်ဘယ်နှယောက်ရှိတယ်ရှိခဲ့ရင်တော့တော်တော်နည်းမယ်သတင်းမီဒီယာတွေအဲ့ဒီသတင်းမီဒီယာတွေလည်းအဲ့ဒီတိုင်းပဲမကောင်းတာဆိုရင်ပုံကြီးချက်ပြီးတော့တင်ခြင်းနဲ့တင်ကောင်းတာကြီးလည်းတင်လေမှန်တနော်တကယ်လို့တင်တပဆိုရင်အကောင်းဆိုအကုန်တင်အမှန်တော့အကောင်းနေများတင်အစိုးတွေဆိုရင်ဖုံးပြီးဖို့ပြောနေတာမဟုတ်ဘူးနော်တင်မတင်ချင်းချင်းကြည့်တဲ့သူတွေကိုဘယ်လို message ပေးမှလဲဘယ်လိုအကြောင်းအရာပေးမှလဲရှောင်းရန်ဆောင်ရန်တွေဒါကတော့နော်စသဖြင့်ဟောပေါ့သတင်းမီဒီယာကျင့်ဝတ်နဲ့လျော်ညီစွာလူပီတစွာနဲ့တင်ပြပေါ့နော်ဒါကအပြုသဘောဆောင်ပြီးတော့တင်ပြရမယ်ရိုးသားရမယ်ပေါ့အခုခေတ်ကစေရနာနဲ့တိရအောင်ပြောပြတာပါတဲ့ဘယ်စေရနာလဲအလက်ကားအဲ့ဒါစေရနာမှမဟုတ်တာထပ်ပြောရင်လည်းဒီအောက်ကုသိုလ်စေရနာပဲဖြစ်လိမ့်မယ်ကောင်းတဲ့ကုသိုလ်ကံစေရနာတော့မဟုတ်တော့ဘူးနော်အောက်ကုသိုလ်ကံစေရနာနဲ့ like viewer များဖို့ follower များဖို့ပတ်စံဝင်ဖို့အတွက်စိုးသွမ်းတဲ့ဘုန်းကြီးမယ်ဒီလားရှင်အကောင့်တွေအဲ့ကိုယ်ကာယဟာတွေတချို့လဲ Photoshop တွေအခု AI နေပေါ်လာတော့ပို့ဆိုးဗျာနော်ဒါ Photoshop နားလည်နေကြတာပဲအခု AI ဆိုဒါ Photoshop တော့မလို့တော့နော် movie တွေပါရလာတယ်ဒါဆိုရင်နောက်ပိုင်းပို့ဆိုးလာအောင်မကောင်းတဲ့ညာတုံးကြနေပြဒါလှုပ်လိုက်ရင်လေအဲ့ဟာကိုညံတဲ့ရှင် line မော်တင်တယ်များယုံကျင်တပဆိုရင်လည်းယုံကြကိုတိုင်းနဲ့ကိုကံကိုပြည့်နဲ့ကိုပဲဘုန်းကြီးတို့တော့ဒါတတိဒါဆင်ကျင်ပေးဖို့ပြောတာဘုန်းကြီးစိုးတွေမြင်တိုင်းဒါတတိဒါဒုံလဘက်လည်းဖြစ်နိုင်တယ်တကယ်ဘုန်းကြီးမဟုတ်တဲ့သူလည်းဖြစ်နိုင်တယ်ဘုန်းကြီးဟုတ်ခဲ့ရင်လည်းစိုက်ကုန်မြေလေးအလကားကောင်တွေလည်းဖြစ်မယ်ဒီတီလာရှင်ဆိုလည်းထိုးနီး၎င်းမယ်ဒါပေမဲ့ကိုသူ့အကုသိုလ်နဲ့သူပဲစင်ကျင်လိုက်ဘုန်းကြီးနဲ့တီလာရှင်တိုင်းဆိုပြီးတော့မြင်လိုက်ရင်တော့ကိုတန်မှာအကုသိုလ်တွေတိုးပွားပြီးတော့အတဝတရားတွေတိုးပွားပြီးနိဗ္ဗာန်နဲ့ဝေးပါလိမ့်မယ်လို့တတိပေးပါတယ်ဗျာဒီရဟန်းတော်တွေရဟန်းစင်ရဟန်းတကယ်ဘုန်းကြီးတီလာရှင်အမြဲဝဲတဲ့ဦးစင်းကိုရင်တီလာရှင်တွေဆိုရင်တော့အပြစ်တွေကြီးတာပေါ့ဗျာသူတို့မှာအာဘက်တွေလည်းတင်တယ်အာဘက်တင်တာထက်ပိုဆိုးတာကအဲ့လိုလိုင်းမော်တွေပိုတင်တော့မြင်တယ်များသူတွေပါအကုသိုလ်တွေမျှဝေတဲ့အတွက်သူတို့ရဲ့အပြစ်ကတရားဖို့လှုပ်လိုက်ရင်မျှဝေလိုက်တဲ့အတွက်နော်တသိန်းဘိုးလည်းဖြစ်နိုင်တယ်တန်ဘိုး1ဘီလီယံလည်းဖြစ်သွားနိုင်တာပဲဘီလီယံပေါင်းများစွာလည်းဖြစ်နိုင်တယ်သူရဲ့အကုသိုလ်တွေကလေလိုင်းပေါ်တင်နေတော့ကြည့်တဲ့သူ view များလေသူ့မှာအကုသိုလ်ပို့တိုးလေပဲဘာလို့လဲမြင်တဲ့သူတွေလည်းအကုသိုလ်ပွားတဲ့အတွက်သူ့မှာနော်ဒါမိစားလေးတစ်ခုကနေမိပတ်လောင်တယ်လို့ပဲသူ့ရဲ့စိတ်ကိုသူမထိန်နိုင်နိုင်ခြင်းအဲ့ဒါအမှန်တန်ဆိုးပါတယ်နော်ဒါတာသနာထိအောင်ပြတ်နိုင်တယ်တာသနာဖြတ်အကုသိုလ်ကြီးပါဖြစ်ပါတယ်လို့ဘုရားတတိပေးပါတယ်ဗျဖြေချပေးပါတယ်ဗျ